မင်္ဂလာပါရှင်ဒီနေ့မှာတော့တနိုင်ငံလုံးကိုတုံးလုံးခြောက်ခြားသွားစေခဲ့တဲ့လုံးဝမဖြစ်သင့်တဲ့သတင်းစိုးတစ်ခုအကြောင်းကိုစိတ်မကောင်းစွာနဲ့ပဲတင်ဆက်ပေးခြင်းပါတယ်အသက်17နှစ်အရွယ်ကလေးတစ်ယောက်ကကားမလာရင်နဲ့ဖုံးတော်ကြီး10ပါးကိုတိုက်မိခဲ့တဲ့ဖြစ်စဉ်ဟာမတော်တဆမှုတစ်ခုလားဒါမှမဟုတ်လို့ရှိရင်ပေါ်ဆမှုတစ်ခုလားဆိုတာနဲ့ပတ်သက်ပြီးလူမှုကွန်ရက်မှာအကြီးအကျယ်ကြရရိုက်နေကြပါတယ်ဒီနေ့ဗီဒီယိုမှာတော့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးအတန်ထွက်နေတဲ့တန်တရားဖြစ်ပွဲအချက်တွေကို channel ကနေသုံးသပ်တင်ပြပေးသွားမှာပဲဖြစ်ပါတယ်ဒီဖြစ်စဉ်ကဇွန်လ2ရက်နေ့မနက်7:00 နာရီဝန်းကျင်မှာဖြစ်ပွားခဲ့တာပါအသက်17နှစ်အရွယ်ကလေးတယောက်ဟာသူ့အဖေရဲ့ကားကိုခိုးယူမောင်းနှင်လာပြီးလမ်းလျှောက်ကြွရှိလာတဲ့ဖုံးတော်ကြီး10ပါးကိုတိုက်မိခဲ့တာပဲဖြစ်ပါတယ်။ဒီနေရာမှာစိတ်ဝင်စားဖို့ကောင်းတာကကလေးဟာအုံနောက်မပြေဘူးလို့မိသားစုဝင်ကဆိုထားပေမဲ့အဲ့ဒီကားကမောင်းရခက်တဲ့ရှေးဟောင်းကီယာကားတစ်စီးဖြစ်နေတာပဲဖြစ်ပါတယ်။ကီယာကားကိုတီးတန့်မတင်ရင်မောင်းဖို့ဆိုတာလုံးဝမလွယ်ကူပါဘူးပြီးတော့ CCTV မှတ်တမ်းတွေနဲ့လမ်းအနေအထားကိုပြန်ကြည့်ရင်ကားကလမ်းအတဲ့အတိုင်းတောက်လျှောက်ဝင်တိုက်သွားတာဖြစ်လို့တမင်သက်သက်တိုက်သလားဆိုတဲ့မေးခွန်းတွေထွက်ပေါ်နေပါတယ်ဘေးကလွတ်မြောက်လာတဲ့ဖုံးတော်ကြီးတစ်ပါးရဲ့ပြောပြချက်အရကားလာနေပြီးလို့တတိပေးချိန်တောင်မရလိုက်ပဲတန်းစီပြီးတိုက်သွားခဲ့တာလို့ဆိုပါတယ်အခုချိန်မှာလူအများစုကခလေးကအသက်12နှစ်မပြည့်သေးလို့ဘာမှလုပ်လို့မရဘူးဆိုတဲ့ဥပဒေအချက်လက်တွေကိုပဲအာရုံစိုက်နေကြပါတယ်။ဒါပေမဲ့ခလေးကိုအပြစ်ပေးဖို့ထက်မိဘတွေရဲ့တာဝန်ယူမှုပါပဲ။ခလေးတယောက်ကကားတော့ကိုဘလူနီးနဲ့ရသွားတာလဲပြီးတော့ဂီယာကားကိုမောင်းတက်တဲ့အထိဘယ်သူကတင်ပေးထားတာလဲ။ဒါဟာမိဘရဲ့အုပ်ထိန်းမှုလိုအပ်ချက်ထက်ပိုနေတဲ့လှလူရှိမှုတစ်ခုလို့လည်းမြင်မိပါတယ်။နောက်ပြီးခလေးငယ်ဟာကားမောင်းတက်ပေမဲ့ brake ကိုဘာလို့မနင်းတာလဲ။ဒါဟာမနင်းတာလားဒါမှမဟုတ်လို့ရှိရင်တမင်သက်သက်မနင်းခဲ့တာလားဆိုတာကစုံစမ်းစစ်ဆေးရေးအဖွဲ့တွေအနေနဲ့အသေးစိတ်ဖော်ထုတ်ပေးဖို့လိုအပ်နေပါတယ်ကားမောင်းတဲ့အခါစီကံမိုင်းဆိုင်ရာအားနည်းမှုတွေရှိတယ်လို့အခုလိုခလေးရည်တွေကိုကားတော့တွေလက်လွတ်စပယ်ပေးထားမိတဲ့မိဘတွေအတွက်လေဒါဟာအကြီးမားဆုံးတတိပေးချက်တစ်ခုဖြစ်နေပါတယ်အခုချိန်မှာခလေးတင်ငယ်စောက်ရှောက်ရေးအဖွဲ့တွေကခလေးကိုထိန်းသိမ်းထားပြီးမိဘတွေကိုတာဝန်ယူစေမယ်လို့လည်းဆိုပါတယ်ဒါပေမဲ့ပြန်တော်မူသွားတဲ့ဖုံးတော်ကြီး10ပါးအတွက်ဘလို့တရားမျှတမှုမျိုးပေးမလဲဆိုတာကပြည်သူတွေရဲ့စောင့်ကြည့်စရာဖြစ်လာပါတယ်ပရိသတ်ကြီးရောဒီဖြစ်စဉ်ရဲ့ပုံမှာဘလို့မျိုးထင်မြင်ချက်ပေးခြင်းပါလဲမိဘတွေရဲ့အခန်းကဏ္ဍကနေဘလောက်ထိတာဝန်ရှိတယ်လို့လဲထင်ပါလဲအောက်ကခွန်မမဝင်ရောက်ဆွေးနွေးပေးသွားခဲ့ကြပါအောင်ရှင်ဒီလိုမျိုးစိတ်ဝင်စားစရာအချက်အလက်တွေကိုကြည့်ကြရင်ကျမတို့ channel ကို subscribe လုပ်ပြီး like and follow လေးလုပ်ထားဖို့လည်းမမေ့ပါနဲ့ဦးเนาะနောက်ထပ်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါအောင်မယ်เนาะ